Hello မင်္ဂလာပါအရင်ပါဒီတစ်ခါအရင်ကဒီလိုချစ်စရာကောင်းတဲ့မိဘလေးကိုလောက်ပြမှာဖြစ်ပါတယ်မိဘဆိုပေမဲ့လည်းကိုယ့်အခန်းထဲမှာအလားလေးချိန်ထားလို့ရတယ်နော်အရင်လည်းချစ်စရာကောင်းတယ်ချိုင်နဲ့တက်ရအယောင်တောင်မဟုတ်ကိုကဒီပန်းပွင့်ပုံမကြိုက်ဘူးဆိုရင်လည်းတခြားအသေးပုံခြေစတဲ့ဟာတွေလုပ်လို့ရတယ်နော်စာရွက်သားအမာလေးလိုပါမယ်ခုမှဒီလိုမျိုးစာရွက်သားအမာမရှိဘူးဆိုလို့ရှိရင် A4 နဲ့ရွက်ကလိုက်ပါနော်နဲ့ရွက်ကရင်လည်းရတယ်နော်ပြီးရင်ဒီလိုဖလင်ပြားလေးလိုမယ်ဖလင်ပြားနဲ့ဆိုရင်ပူလာတယ်ခုကဒီအဝါလေးကိုကျတော့ဒီလိုရိုးပလတ်စတစ်လေးနဲ့လုပ်ပြထားတာနော်ရိုးပလတ်စတစ်အိတ်လေးနဲ့ဒါပဲတိတ်နဲ့ကတ်လိုက်မယ်နော်ကိုမရှိတဲ့စတစ်ကာလေးတွေကတ်မယ်နော်အရင်ရဲ့ channel လေးကိုလည်း like and share လေးလုပ်ပေးပါဦးနော်ပြီးရင်ဒီလိုမျိုး subscribe လေးလည်းနှိပ်ပေးပါအောင်ရှင်ကျိုးကိုလိုချင်တဲ့အနေအထားလေးတိုင်းဖြတ်ပြီးတော့အလဲစင်တာတက်တက်မှာကတ်လိုက်ပါမယ်ကဲဒါဆိုရင်နောက်ဆုံးအဆင့်တစ်ဆင့်ပဲကျန်တော့ရနော်အဲ့ဒါကတော့ဒီလိုမီအဖွင့်အပိတ်လေးလုပ်လို့ရတယ်မီချိုးလေးလုပ်မယ်နော်အဲ့ဒါက fancy ဆိုင်နေမှာလျှက်စစ်ဆိုင်နေမှာရောင်းပါတယ်ဒီမီချိုးလေးကိုဒီပန်းပွင့်ခုနထောက်ထားတဲ့တောက်တိုင်လေးထဲမှာရှို့ပြီးတော့အပြင်းနေမထွက်အောင်လို့သူတေချာလေးပတ်လိုက်မယ်နော်ရနော်ခုလိုမျိုးအရင်ချစ်စရာကောင်းတဲ့ပန်းပွင့်ပုံစံမီပုံလေးရပြီနော်အရင်လဲလွယ်လို့လိုက်လို့ကြည့်စေချင်ပါတယ်တတာဘိုင်ဘိုင်